Yo အားလုံးပဲမင်္ဂလာပါကျွန်တော်နာမည် right ပါပြောချင်တဲ့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ Rainbow Savior ကိုယူပြသွားမှာဖြစ်ပါတယ် Rainbow Savior ကိုယူဖို့ဆိုရင် brother အနေနဲ့ level 1950ထိရှိရပါမယ်ကျွန်တော်ပြောမယ်ဆိုရင်တခြားလူတွေက Rainbow Savior ရှိတယ်ကျွန်တော်အခုမှရှိရကျွန်တော်လည်းခင်းအောင်ကြနေပြီအဲ့တော့ကျွန်တော်လည်း Rainbow Savior ကိုယူဖို့အတွက်ကျွန်တော်ဒီနေ့မှာတော့ဗီဒီယိုဖန်တီးလိုက်ရပါတယ်အဲ့တော့အခုပဲ Rainbow Savior ကိုယူလိုက်ကြစို့ let's go Okay ဒါဆိုရင်တော့ကျွန်တော် mansion ရှိရဒီတပိန်ကြီးရှိမှာကျွန်တော်တို့ quest တွားယူမှာဖြစ်ပါတယ်ပထမဆုံး quest ကတော့ကျွန်တော်4 down မှာရှိရဲ့ stone ball ကိုတက်မှာဖြစ်ပါတယ်အဲကျွန်တော် stone ball ကိုတက်လိုက်ကြစို့ကျွန်တော်အဲ့4 down ကိုတွားဖို့ဗျာအမှကြည့်အောင်လာကြီးကရှိုးလဲအောင်ဘာတွေဖြစ်နေမှန်းမသိဟိုနေရာတွေအကုန်လုံးကရေကွက်ကြားတွေဖြစ်တကယ်ကလိုင်းကလုံးဝမကောင်းရှေ့VVN မခံတာကြောင့်ထင်တယ်လိုင်းကမှပြီးလိုက်အောင်Okay ဒါဆိုရင်တော့ကျွန်တော် stone ball ကိုတက်တော့မှာပါဒါဆိုရင်တော့နောက်ထပ် mission တစ်ခုနောက်တစ်ခေါက် mission မှာတော့ Hydra Island ကျွန်တော် ball ကိုတွတ်တက်ရမှာပါဒါဆိုရင်တော့ Hydra Island ရောက်ပြီ Hydra Island ball ကိုတက်ရုံပါပဲHydra Island ပေါ်လေတက်ပြီဆိုတော့နောက်ထပ် mission တစ်ခုကျွန်တော်နောက်ထပ် mission ကတော့ကျွန်တော် Great Tree ရရှိတဲ့ T နဲ့မမကိုတက်ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ D နဲ့မမကိုလည်းတက်ပြီဆိုတော့ကျွန်တော် mission 3ခုပြီးပါပြီကျွန်တော်နောက်ထပ် mission တစ်ခုကတော့ကျွန်တော် Captain Elephant ကိုတက်မှာဖြစ်ပါတယ် Captain Elephant ကိုတက်ပြီးရင်တော့နောက်ဆုံး mission တစ်ခုပဲကြာမှာတော့တယ်ဒါဆိုရင်တော့ Captain Elephant တက်ပြီးရင်တော့နောက်တစ်ကောင်ကတော့နောက်ထပ်တစ်ကောင်ကတော့ Beautiful Pirate ပဲဖြစ်ပါတယ် Beautiful Pirate ကလုံးဝသူကတက်တာနည်းနည်းတော့ခက်တယ်
သူကသွေးနဲ့တက်ရှိရဆိုတော့နည်းနည်းကြာတယ်ဗျအဲ့ဒါမို့ကျွန်တော်ဗီဒီယိုလေးကိုနည်းနည်းဖြတ်ပြီးတင်ထားတာပါကျွန်တော်ဒီမှာ secret aura skin ဆိုပြီးပေါ်လာလို့ရှိရင်တော့ကျွန်တော်လိုချင်တဲ့ rainbow haki ကိုရပါရွယ်ဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်လိုချင်တဲ့အရာကိုရရှိခဲ့ရွယ်ဖြစ်ပါတယ်လုံးဝမိုက်ပါတယ်ဗျရောင်စုံကြီးနဲ့အထာလည်းကြာပါတယ်ရှိုးလိုက်အောင်ဗျာလှလိုက်တာဒီနေ့တော့ကျွန်တော်ဗီဒီယိုလေးကဒီလောက်ပါပဲကျွန်တော်ဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင် like and subscribe လေးလုပ်ဝေးတော့မေ့ပါနဲ့အားလုံးပဲ bye bye